အမရေမင်္ဂလာပါရှင်ဒီချင်းရိုးရာဇက်ကုတ်ထဲတွေနဲ့ ID အမှတ်တစိအထည်လုပ်ငန်းလုပ်ကင်နေတယ်လို့သိရပါတယ်အဲ့ဒီလုပ်ငန်းစတင်ဖြစ်ပုံလေးကိုပြပြပေးပါအောင်ရှင်အားလုံးပဲမင်္ဂလာပါကျွန်မနာမည်ကတော့အန်နာပြထမွေးပါကျွန်မကတော့ ID ရကဲအိချင်းရိုးရာဇက်ကုတ်လုပ်ငန်းရဲ့ပိုင်ရှင်ပါကျွန်မအခုချိန်မှာတော့ Indianapolis USA မှာနေထိုင်နေပါတယ်ဟုတ်ကဲ့ကျမဒီ ID ချင်းရွာချက်ခုတ်လုပ်ငန်းကို2014 February လမှာစခဲ့တာပေါ့နော်ဆိုတော့ဒီနှစ်2024ဆန်10နှစ်ပြည့်သွားပြီလုပ်ငန်းကိုစတင်ရတဲ့ရည်ရွယ်ချက်ကတော့အဓိက3ချက်ရှိတယ်ဆိုတော့ပမာအဆုံးနေတာကတော့ချင်းရွာချက်ခုတ်ရက်ကန်းအမွေအနှစ်ကိုပေါ့နော်ဒါကိုမပြောက်ပြောက်အောင်ထိမ့်သိမ့်ဖို့မတိမ်ကောစီဖို့ပေါ့နော်ပြီးလို့ရှိရင်ဒုတိယအချက်အနေနဲ့ကတော့ချင်းအမျိုးသမီးရက်ကန်းပညာရှင်တွေသူတို့အသက်မွေးဝမ်းကြောင်းတဲ့လုပ်ငန်းတွေဖန်တီးပေးနိုင်ဖို့ရဲ့တတိယချက်ကတော့ချင်းအထည်တွေကိုဈေးကွက်မှနေရာရစေချင်တာပေါ့နော်ဒီ between people ဈေးကွက်မှနေရာရဖို့ဆိုတော့အချက်၃ချက်နဲ့အဓိကထားပြီးတော့စတင်ခဲ့တာပေါ့နော်ဒီလိုစတင်ဖို့တွန်းအားပေးခဲ့တဲ့အကြောင်းအရာတွေကတော့ဟိုမှာ2014လောကဆိုလွန်ခဲ့တဲ့10နှစ်လောကဆိုလို့ရှိရင်ဒါချင်းပြည်နယ်မှာအရန်ချင်းပြည်နယ်အရန်ဖွံ့ဖြိုးတိုးတက်မှုနောက်ကျခဲ့တာပေါ့နော်ဒီအဲ့လောကဆိုရင်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်ဆိုရင်ဒါဘယ်လိုပြောမလဲအစင်းရဲဆုံးပြည်နယ်အနေနဲ့သတ်မှတ်ခံခဲ့ရတာပေါ့နော်ချင်းပြည်နယ်အစင်းရဲဆုံးပြည်နယ်အနေနဲ့သတ်မှတ်ခံခဲ့ရတယ်အဲ့ဒီခါကျတော့ဘာဖြစ်လို့လို့သတ်မှတ်ခံရတာလဲဆိုတော့ကျွန်မဟိုစိတ်ဝင်စားရပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ပြည်နယ်လက်ဖြစ်တဲ့ခါကျတော့အစင်းရဲဆုံးဆိုတာကကျတော့ဂုဏ်ယူစရာကိစ္စမဟုတ်ဘူးပေါ့နော်ဒါမဲ့ဒါဘာလို့ဖြစ်ရတာလဲဆိုတော့အကြောင်းရင်းကျွန်မသိနိုင်တဲ့လောက်ဆုံးမေးမြန်းစုံစမ်းကြည့်တဲ့ခါကျတော့အဓိကတော့လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့ခါကျမတို့ရဲ့ data ထွက်ကုန်နေပေါ့နော်စိုက်ပျိုးရေးသိနိုင်နေဒီအထယ်တွေလက်မှုပြင်ဥစားတွေပေါ့နော်လက်မှုပစ္စည်းတွေပေါ့နော်ဒါတွေတက်ဈေးကွက်မရှိဘူးအပြင်ကိုပို့ဖို့နေနေတာတာကိုယ့်ရဲ့ဒီချင်းပြည်နယ်အတွင်းမှာတော့မှတနေရာနဲ့တနေရာအဲ့လိုပို့ဆောင်တဲ့ကုန်စည်လမ်းကြောင်းကခက်ခဲတွေဖြစ်နေတဲ့ခါကျတော့ဒါစီးပွားရေးမှာအများကြီးအဟန့်တာဖြစ်စီတာပေါ့နော်အဲ့ဒါကြောင့်ဒီစီးပွားရေးပိုင်းမှာခုနလိုမျိုးစိန်ခေါ်မှုတွေအများကြီးကြုံရတဲ့ခါကျတော့ဒါဖွံ့ဖြိုးတိုးတက်မှုနောက်ကျရတာပေါ့နော်ပြီးလို့ရှိရင်ဒီကြက်ခုတ်ပညာရှင်တွေအတွက်ကသူတို့ရဲ့ရောင်းတဲ့သူတို့ရက်ထားတဲ့အထည်တွေအတွက်ရောင်းစရာဈေးကွက်မရှိခဲ့ဘူးဆိုတော့သူတို့တွေမှာအမှရွာကရကန်းတဲတွေဆိုလို့ရှိရင်သူတို့ရဲ့အထည်တွေကိုရက်ပြီးတော့မြို့ကိုခြေကျင်နဲ့သွားပြီးတော့ပလိုင်းလေးနဲ့ရွက်ပြီးတော့ထမင်းဆိုလဲထမင်းဆောင်ဆိုလဲဆောင်အင်ဂျီဆိုလဲအင်ဂျီအဲ့လိုမျိုးလေးတွေပေါ့နော်တအိမ်ဝင်တအိမ်ထွက်ဒီအိမ်ရတော့ဝယ်လောက်တယ်အမှရွာကရကန်းတဲတွေဆိုလို့ရှိရင်သူတို့ရဲ့အထည်တွေကိုရက်ပြီးတော့မြို့ကိုခြေကျင်နဲ့သွားပြီးတော့ပလိုင်းလေးနဲ့ရွက်ပြီးတော့ထမင်းဆိုလဲထမင်းဆောင်ဆိုလဲဆောင်အင်ဂျီဆိုလဲအင်ဂျီအဲ့လိုမျိုးလေးတွေပေါ့နော်တအိမ်ဝင်တအိမ်ထွက်ဒီအိမ်ရတော့ဝယ်လောက်တယ်ဆိုတော့အိမ်ကြီးအိမ်ကောင်းနေအဲ့လိုမျိုးတွေကိုတကားခောက်ပြီးတော့လိုက်ရောင်းတာတို့ပြီးလို့ရှိရင်သူတို့ရဲ့အသီးမိတ်ဆွေတွေရှိတယ်ဆိုလို့ရှိရင်သူတို့တွေကနေတစ်ဆင်းမေးမြန်းပြီးရောင်းတာတို့ပြီးလို့ရှိရင်ဆိုင်ကြီးတွေပေါ့နော်ဒီအထည်ဆိုင်တွေမှာဝင်ပြီးတော့အဲ့လိုတွေရောင်းတာပေါ့နော်ဒါတော့မှသူတို့တွေကသူတို့ကြိုက်စေနဲ့ရောင်းလို့မရခဲ့ဘူးဝယ်တဲ့သူကသူတို့ပေးချင်တဲ့ဈေးနဲ့ပေးတာပေါ့နော်သူတို့မှအဲ့ဒီနေ့မှအဲ့ဒီရောင်းရတဲ့မနက်မှရောင်းရတဲ့အထည်မှနေ့လယ်မှဝယ်ကြရှိတာဝယ်ချမ်းပြီးညနေရွာပြန်အမှဆိုတော့အချိန်အများကြီးလဲသူတို့မှာမရှိဘူးပေါ့နော်ဆိုတော့ရတဲ့ဈေးနဲ့ရောင်းခဲ့ရတာမျိုးတွေဒီမှာတွေ့မြင်နေရတဲ့ခါကျတော့စိတ်မကောင်းပြီးရင်ဘာလို့လဲဆိုတော့ဒီလက်မှုပစ္စည်းတွေဆိုတာဘယ်လောက်ထိအချိန်ပေးပြီးနှက်စိတ်နှက်ပြီးလောက်ရလဲဆိုတော့ကျမနားလေတယ်အဲ့ဒီတော့အရန်တန်ဖိုးထားတယ်ဒါပေမဲ့သူတို့အဲ့ဒီတန်ဖိုးအတိုင်းမို့နော်သူတို့ကိုမပေးကြတဲ့ခါကျတော့ကျမကစိတ်မကောင်းဖြစ်တယ်အဲအကြောင်းသူတို့တွေအနေနဲ့သူတို့ပင်ပန်းသမျှသူတို့ရဲ့ဒီလက်မှုပညာနဲ့ထိုက်တဲ့အခချင်းတွေကိုကျမရစေချင်တယ်ပေါ့နော်ပြီးလို့ရှိရင်အဲ့တော့သူတို့တွေကဒီသူတို့ရဲ့ဒီအထယ်တွေမှာသူတို့ရဲ့လောအခနဲ့တန်တဲ့ဟာပြတ်မရဘူးဆိုတော့ခါကြတော့သူရဲ့သားသမီးတွေကိုဒီပညာတွေကိုလက်ဆင့်ကမ်းဖို့အောင်မလိုအပ်ဘူးလို့အများစုရဲ့စိတ်ထဲမှာတွေးသွားကြတယ်ဘာလို့လဲဆိုတော့ဒါတွေတိုက်ရင်လည်းအတမွေးဝမ်းကြောင်းလုပ်ကန်စားတော့လို့ရမှာမဟုတ်ဘူးဒါကြောင့်အစိုးရအလုပ်ပဲလုပ်အစိုးရဝန်ထမ်းလုပ်ပဲလုပ်ဒါမှမဟုတ်လည်းနိုင်ငံခြားထွက်ရင်ထွက်ဒါမှမဟုတ်လည်းဒီဘယ်လိုပြောမလဲအဲ့လိုပေါ့နော်အလုတ်ကန်ခင်လာတတော်နဲပါတဲ့ခါကျတော့ဒီတက်ခုတ်ဒီနှစ်မှုပညာတွေနဲ့သူတို့မှဘာမှလုပ်လို့ရမှာမဟုတ်ဘူးဆိုပြီးတော့သူတို့သားသမီးတွေမျိုးဆက်တွေကိုလက်ဆင့်ကမ်းဖို့ကိုတိတ်ပြီးတော့စိတ်ကူးထဲမှာမရှိကြတော့ဘူးအဲ့ဒါကျွန်မမြင်တဲ့ခါကျတော့ပြင်သူတို့စိတ်ထဲမှာဒီရကန်းရက်တာထက်စားလို့ရှိရင်လမ်းမှာ
လမ်းအလုပ်ပေါ့နော်ဒီနေ့မှာအဲတုန်းကဆိုရင်4000 5000ပေါ့နော်တကယ်ကိုအလောက်ရတာပေါ့နော်ဆိုတော့အဲ့ဒါအမှပူပြီးတော့တက်ချေကြိုက်သေးတယ်ဆိုတာမျိုးတွေပြောတာကျွန်မမြင်ကြားနေရတဲ့ခါကျတော့တစ်ချိန်ချိန်မှာဒီရိုးရာချက်ခုပညာရှင်တွေရဲ့သရီးပညာတွေတင်ကောတော့မှကျွန်မစိုးရိမ်နေပေါ့နော်အဲ့ဒါကြောင့်ပဲဟောဒါအခုစလုံးမှဖြစ်မယ်ဟုတ်ကဲ့ပါမဒီချင်းရောရတယ်မှာကမျိုးနွယ်အလိုက်ပေါ့နော်အစင်ကအမျိုးမျိုးရှိတယ်လို့သိထားပါတယ်အခုဒီ ID ရဲ့အထယ်တွေကရောဘယ်မျိုးနွယ်အစင်တွေကိုအခြေခံထားပါသလဲဒါမှမဟုတ်အားလုံးကိုပဲအခြေပြုထားတာမျိုးလားမသိဘူးရှင်ဟုတ်ကဲ့ကျွန်မတို့ရဲ့ချင်းလူမျိုးတွေကဖခင်ရဲ့ခေါင်းကြီးအများကြီးခံစားရတာပေါ့နော်အထူးသဖြင့်ကကျွန်မတို့စီမှာမျိုးနွယ်စုတွေအများကြီးရှိတယ်ဒီမျိုးနွယ်စုမှာဘာသာစကားတွေလည်းမတူကြဘူးပြီးလို့ရှိရင်ရိုးရာယဉ်ကျေးမှုတွေလည်းကွဲပြားတယ်အဲ့ဒီမှာမှအထည်တွေဆိုလို့ရှိရင်ပိုလို့တော့မှဒီအထည်အယောင်ရောဒီအစင်ဒီဇိုင်းကအစအမျိုးမျိုးပေါ့နော်မျိုးနယ်စုအလိုက်ပြီးလို့ရှိရင် clan ဆိုတာမျိုးပေါ့နော် tribal အနေနဲ့ရော clan အနေနဲ့ရောဒီမိသားစုအလိုက်ပေါ့နော်ကွဲပြားကြတာတွေလည်းရှိတယ်အများကြီးပေါ့နော်အထည်တွေကမှတချို့မျိုးနယ်စုတွေကကြတော့အထည်တွေစင်တူယိုးမားတွေရှိကြတယ်တချို့ကလုံးဝကွဲပြားခြားနားတာတွေရှိတယ်ဆိုတော့မျိုးနယ်စုဗနစုမှာကျမတို့မှာဒီဇိုင်းချင်းရိုးရအထည်ဒီဇိုင်းဘလောက်ဘလောက်ရှိလဲဆိုတာဟာတွေကအခုချိန်ထိတိတိကျကျပေါ့နော်မှတ်တမ်းတင်ထားတာမျိုးမရှိသေးဘူးဒါကျမတို့ချင်းလူမျိုးတိုင်းရဲ့သမိုင်းပေးတောင်ဝင်ပေါ့နော်ဒါကျမတို့အနေနဲ့ပြုစုရမယ်ရှာဖွေရမယ်မှတ်တမ်းတင်ရမယ်ပေါ့နော်ဆိုတော့ကျမတို့ ID ချင်းရိုးရချက်ခုတ်လုပ်ငန်းအနေနဲ့ကတော့ကျမတို့ကကျမရဲ့အဖေကလောက်တူးမျိုးနယ်စုပေါ့နော်အမေကကျတော့လိုင်မျိုးနယ်စုဆိုတော့ကျမတို့ရဲ့ဒီရကန်းအိမ်ကလည်းဟာခမြို့မှာဟာခမြို့မှာရှိတယ်။ကျမတို့ရဲ့ရကန်းပညာရှင်တွေကလည်းဒီဟာခမြို့နဲ့ဟာခမြို့နဲ့ထန်တလန်မြို့မှာရှိတဲ့ရကန်းတွေလေးပေါ့နော်။ဆိုတော့ကျမတို့ရဲ့အထည်ဒီဇိုင်းတွေကတော့လိုင်မျိုးနဲ့စုရဲ့အထည်တွေကိုအဓိကထားပြီးတော့အခြေခံပြီးတော့ထုတ်လုပ်ပါတယ်။လိုင်ထဲမှာကျတော့မျိုးစင်တူကြတာကျတော့ဒီဟာခါထန်တလန်ဖလမ်ဇောတုံဇောဖေမာရာလောက်တူပေါ့နော်ဒါတွေကျမတို့ဒီရိုးရာအထည်ကိုတူရဲဟာလေးတွေကိုသုံးပြကြရပေါ့နော်ဆိုတော့ကျမတို့ ID ကလည်းဒီ line မျိုးနယ်စုရဲ့အထည်ကိုအဓိကထားပြီးတော့ထုတ်လုပ်တယ်အဲ့ဒီမှာမှကျမတို့ကတကယ်ရိုးရာအတိုင်းပေါ့နော်ပြန်ပြီးတော့ဖန်တီးရက်လုပ်ထားတာတွေရှိတယ်ပြီးရင်ကျမကိုယ်တိုင်ကရှေးမှုမပြတ်ရိုးရာအထည်တွေကိုရှာဖွေလေ့လာပြီးတော့ရှေးမှုမပြတ်အသစ်ဖန်တီးထားတဲ့ဒီဇိုင်းတွေလည်းရှိတယ်ပေါ့နော်ဆိုတော့နှစ်မျိုးကျမတို့သွားတယ်ရိုးရာအထည်တွေရိုးရာအတိုင်းရှေးမှုရှေးပုံစံအတိုင်းလဲကျမတို့ပြန်လဲဖော်ထုတ်ပြီးရက်တယ်ပြီးလို့ရှိရင်ကျမတို့ရဲ့ကုပိုင်ဒီဇိုင်းတွေပေါ့နော်ရှေးမှုမပြတ်ပြန်လဲဖန်တီးထားတဲ့ကုပိုင်ဒီဇိုင်းတွေကိုလဲကျမတို့ထုတ်လုပ်ပါတယ်ဟုတ်ကဲ့ပါဒီ ID အထည်လုပ်ငန်းမှာကရိုးရာရကန်းပညာရှင်ဘယ်နှစ်ဦးလောက်ရှိပါသလဲအထည်တွေကရောတဘာဝစူးစီးတွေကိုပဲတုံထားတာပါလားအခြားထူးခြားတဲ့အချက်တွေရှိလို့ရှင်လဲပြပြပေးပါအောင်ရှင်ID လုပ်ငန်းမှာဒီကျမတို့ရကန်းတွေဘယ်နှစ်ဦးရှိသလဲဆိုတော့ရကန်းတယ်အခုနောက်ဆုံးလက်ရှိရပါတော့လက်ရှိကရကန်းတယ်အယောက်50ကျော်နဲ့ကျမတို့လည်းပတ်နေတယ်ပြီးလို့ရှိရင်ခြီးရစ်တာတို့အဲ့လိုမျိုးပေါ့နော်ပြီးလို့ရှိရင်ခြီးကိုညင်တာတို့အမျိုးမျိုးပေါ့နော်ဒီအချိန်ပိုင်းအလုပ်အနေနဲ့ရက်တဲ့လှုပ်ကြတဲ့သူတွေလည်းအများကြီးရှိတယ်ဆိုတော့80ဝန်းကျင်လောက်ကိုကျမတို့လောလောဆယ်အချိန်ပြည့်နဲ့အချိန်ပိုင်းနဲ့အယောက်80လောက်ကိုကျမတို့အလုပ်ကင်ပေးနေပါတယ်ပြီးလို့ရှိရင်တဘာဝစိုးစီးချီထယ်တွေထုတ်တာလားဆိုတော့ကျမတို့ကအဓိကချင်းထယ်တွေကဟိုးရင်တော့လုပ်ငန်းစခဲ့တော့ဆိုလို့ရှိရင်အိန္ဒိယချီတွေကိုသုံးတာများတယ်အိန္ဒိယဒီကျမတို့အိန္ဒိယနဲ့ချင်းနဲ့နယ်စပ်ဖြစ်နေတဲ့ခါကျတော့အိုင်ဇောဖက်ကနေချီတွေကျမတို့အိန္ဒိယချီကောင်းကောင်းကြီးရတယ်ပေါ့နော်အဲ့ဒီဟာတွေနဲ့သုံးခဲ့တယ်ပြီးရင်ဒီတရုတ်ဖက်ကချီတွေလည်းတချို့ကလေးမျိုးဖက်ကနေလာတာတွေရှိတယ်အဲ့ဒါတွေကျမတို့သုံးတယ်ပေါ့နော်ဒါပေမဲ့ကျမကကျတော့တကယ်ပြည်တွင်းဖြစ်ချီတွေနဲ့ဟွာချီတွေကျမသုံးချင်တယ်ဆိုတော့အခုကျမဝတ်ထားရတာလေးဆိုရင်ဒါကျမတို့ပြည်တွင်းဖြစ်တဘာဝစိုးစေးချီတွေပေါ့နော်ဆိုတော့အဲ့ဒီချီတွေနဲ့စမ်းတက်ပြီးထုတ်ထားတဲ့အထည်ပေါ့နော်ဒါလေးကဆိုတော့ကျမရဲ့ပန်းတိုင်ကဟိုးရှေးတုန်းကကျမတို့ရဲ့အဖွားတွေလိုမျိုးပေါ့နော်သူတို့တွေကကိုယ့်ရဲ့ဒေသမှာကိုယ့်အကိုဝါကိုစိုက်တယ်ဝါငင်းတယ်ချီသူတို့ချီတွေဘယ်လိုများများလဲဆိုပိုင်းရင်တာတွေပေါ့နော်လူမျိုးတွေလောက်တယ်ပြီးလို့ရှင်တအောင်မှဒီတဘာဝတစ်ခေါက်တစ်မြစ်တွေတစ်ရွက်တွေနဲ့တဘာဝစိုးစေးလောက်တယ်ပြီးလို့ရှင်ပိုးတွေဆိုလည်းကိုယ့်အကူပိုးတွေမွေးမြူတယ်ပိုးချီတွေကိုတကယ်လက်ငင်ပိုးချီတွေကိုစိုးစေးစိုးပြီးတော့အဲ့မှာသူတို့ချက်ခုတ်
ရက်ပြီးတော့ဝစ်ကြတာပေါ့နော်ဆိုတော့အဲ့လိုမျိုးကျမရဲ့နောက်ဆုံးပန်းတိုင်ရပေါ့နော် ultimate ကိုကျမတို့ ID ရဲ့နောက်ဆုံးပန်းတိုင်ရအဲ့ဒီအနေထားကိုပြန်ရောက်ချင်တယ်ကိုယ့်ရဲ့ဒေတာမှာပဲကို့မှာရှိတဲ့အရင်အမြင့်တွေနဲ့ပေါ့နော်ဒီအထည်ကိုဟိုအစနေအဆုံးသူများစီကနေပြီးတော့ဝယ်မရတာမျိုးမဟုတ်ပဲနဲ့ပေါ့နော်ကိုယ့်ဟာနှကိုတရားရခိုင်နှုန်းပေါ့နော် make in burma make in myanmar ပြီးလို့ရှိရင် make in chin ပေါ့နော်အဲအဲ့လိုမျိုးအထည်ကျမထုတ်ချင်တာပေါ့နော်ရခိုင်လေးလေးကက်သီးလေးပဲဆက်ဆက်ကျမဒီစမ်းတက်ပြီးထုတ်ပြီးပေါ့နော်ပြီးလို့ရှိရင်အမျိုးမျိုးစမ်းတက်ရတာတော့မှနှစ်နှစ်လောက်ကြာတယ်ဘာလဲဆိုတော့ခြီလုံးချီရဟိုသူ့ရဲ့နံပါတ်နဲ့သူရှိတာကိုဆိုတော့ဂျက်ခုတ်အတွက်အကောင်းဆုံးအရေးသွေးဖြစ်မဲ့ချီဘာလဲဆိုတော့ခြီလုံးချီရဟိုသူ့ရဲ့နံပါတ်နဲ့သူရှိတာကိုဆိုတော့ဂျက်ခုတ်အတွက်အကောင်းဆုံးအရေးသွေးဖြစ်မဲ့ချီအခိုင်ခန့်ဆုံးဖြစ်မဲ့အလှပဆုံးဖြစ်မဲ့ချီကိုကျမတို့မှာနံပါတ်အမျိုးမျိုးကိုကျမတို့စမ်းသပ်ရတယ်ပြီးလို့ရှိရင်သူ့ရဲ့ချီရကြတော့သွားဝါချီဆိုတဲ့ခါကျတော့တည်တယ်ပေါ့နော်ပညာရှင်တွေဆိုလို့ရှိရင်ဖွာရခါကြတော့ဂျက်ခုတ်နဲ့ကြတော့တိတ်ပြီးတော့အဆင်မပြေဘူးဆိုတော့ဂျက်ခုတ်အတွက်အဆင်ပြေဆုံးဖြစ်မဲ့ချီအခိုင်ခန့်ဆုံးဖြစ်မဲ့ချီကိုကျမတို့မှာအမျိုးမျိုးစမ်းသပ်ပြီးတော့မှားပြီးတော့ပြီးလို့ရှိရင်ဆေးကိုလည်းကိုယ့်ကကိုယ်သွားဝါဆိုးဆေးတက်တဲ့ပညာရှင်တွေကိုပြန်ပြီးတော့အခုပေါ်ထုတ်နေတာပေါ့နော်ဆိုတော့တော်တော်ဟိုပင်ပင်ပန်းပန်းနဲ့ကျမတို့မှာဟိုဒီအထည် sample တစ်ခုနှစ်ခုရဖို့တော့မှအချိန်များကြတယ်တကယ်ဈေးကွက်ကိုမဖြတ်ရသေးဘူးအောင်မြင်တော့မယ်အထည်ဆိုရင်ဒါကျမစိတ်ကြိုက်အထည်တစ်ခုရလာပြီပေါ့နော်ဆိုတော့ဒါဒီတစ်ထည်ဒါဒီတစ်ထည်ပဲရှိသေးတယ်ကျမဝတ်ထားတာဒါမျိုးထပ်ပြီးတော့ထုတ်ချင်တာတော့မှခုဟိုကုန်ကြမ်းအခက်ခဲကြောင့်ကျမတို့မှာဆက်ပြီးမထုတ်နိုင်သေးဘူးပေါ့နော်အဲအဲ့လိုမျိုးပေါ့နော်ဆိုတော့ဒါကျမတို့လမ်းကူးလက်တင်မှာအခုလောလောဆယ်မှာတော့အကုန်လုံးခဏလေးရက်ထားရတဲ့အနေထားဖြစ်နေပါပေါ့နော်ဒါပေမဲ့ဆိုးဆေးတဘာဝဆိုးဆေးကိုကြတော့ကျမတကယ်ချင်းရိုးရအတိုင်းချင်းဟိုကျမတို့အဖွားတွေတုံးခဲ့တဲ့နီးပညာတုံးခဲ့တဲ့ပစ္စည်းအတိုင်းကိုအခုကျမပြန်ပြီးရွာမှာစမ်းတက်နေတယ်ပေါ့နော်ဆိုတော့ရွာဆိုလို့ရှင်လဲသူတို့စမ်းတက်ထားတဲ့ဒီ sample နမူနာတွေဆိုရင်ဒီနှစ်ထဲမှာရလိမ့်မယ်ပေါ့နော်အခုချိန်တည်းကနည်းနည်းပဲအထက်ပြည့်စုံရတာမရှိသေးဘူးဆိုတော့ကျမတို့ကြိုးပမ်းနေတယ်ပေါ့နော်အခုဟုတ်ကဲ့ပါမလက်ရှိချင်းပြည်နယ်မှာဖြစ်ပွားနေတဲ့စစ်ပွဲတွေကရောလုပ်ငန်းပေါ်မှာဘယ်လိုမျိုးတည်ရမှုရှိပါသလဲဒီရကန်းပညာရှင်တွေကရောဘယ်လိုအခြေအနေအခက်အခဲတွေနဲ့ရင်ဆိုင်နေရပါသလဲရှင့်တနေ့လုံးလုံးကျမဒီဖြည့်ရှင်းရတာနဲ့အချိန်ကုန်တယ်ပေါ့နော်ဆိုတော့အဲ့ဒါပထမအဆုံးကျမတို့ကြုံရတဲ့အခက်အခဲဒုတိယအခက်အခဲကျတော့လမ်းပန်းဆက်သွယ်ရေးအခက်အခဲအရင်တော့ကတော့မှအခုလိုကာလမဟုတ်တဲ့အရင်တော့အရောမှဒီချင်းပင်နေဆိုရင်ဒါလမ်းပန်းဆက်သွယ်ရေးကခက်ခဲတဲ့နေရာမှနာမည်ကြီးတယ်။အခုဆိုပိုဆိုးတယ်ပြီးလို့ရှိရင်လမ်းပန်းဆက်သွယ်ဆိုတဲ့နေရာမှာကျမတို့ကကုန်ကျန်းနေကိုအဓိကကိုကျမဝတ်တဲ့မျိုးဒီတဘာဝဆိုဆေးချီတွေဆိုရင်ဒါမြန်မာနိုင်ငံအလယ်ပိုင်းဘခုတ်ကိုမုံရွာအဲ့လိုမျိုးတွေကနေကျမတို့မှားတယ်ပေါ့နော်။အဲ့လိုမှားရတာတွေကချင်းတောင်ရောက်ဖို့ဟာခါကိုရောက်ဖို့ကလမ်းမှာအခုပြည်တွင်းကလူတွေပိုတိမှာပေါ့နော်အနေထားတွေကိုအဲ့လိုအချိန်မှာပြီးလို့ရှိရင်ကုန်ကျန်းပြတ်သွားတာတွေရှိရယ်ဝယ်လို့မရတော့တာတွေရှိတယ်ပြီးလို့ရှိရင်အဲ့ဒီဟာခါနေပြီးတော့ရွာကိုဆက်ဖို့ရတယ်ရွာကနေမှသူတို့တွေအဲ့ဒီခြေတွေကိုစေးစိုးပြီးတော့ဟာခါကိုပြန်ဖို့ရတယ်ရွာတွေမှာရက်တယ်ပြီးရင်ခြေတွေနဲ့ပြီးရင်သူတို့ရက်ထားတဲ့အထည်တွေနဲ့ဟာခါပို့ဟာခါနေမှတစ်ဆင့်ရန်ကုန်ကိုပြန်ပို့အဲ့လိုဆိုတော့ဟာခါနေရန်ကုန်လမ်းကြောင်းတော်မှာကလေးနဲ့ကံကောလမ်းကြောင်းတစ်ခုတည်းရှိရယ်ဆိုတော့အဲ့ဒီနေရာတွေကတကယ်စစ်မြေပြင်နေဆိုတော့လမ်းမှာတယ်ဘယ်နည်းကြာမလဲဆိုတာကိုကျမတို့မခတ်မှန်းနိုင်တော့ဘူးဆိုတော့အဲ့ဒီကုန်မှာကျမတို့ order ရရမဲ့အချိန်မှာမရတာမျိုးတွေအများကြီးကြုံရတယ်ပေါ့နော်ဆိုတော့အဲ့ဒီလမ်းပန်းဆက်သွယ်ရေးအခက်အခဲရှိရပြီးရင်တတိယအချက်ကကျတော့ငွေရေးကြေးရေးအခက်အခဲရှိရဆိုတော့ခုနလိုမျိုးဒီအထည်တွေကကိုပြီးချင်တဲ့အချိန်မှာမပြီးတော့ကုန်ကျန်းနေရာခက်ခဲလာတယ်ပြီးရင်ဒေါ်လာဈေးတွေတက်တယ်ပြီးအထည်ကုန်ကျန်းနေပြီးလို့ရှိရင်ပို့ခတွေကျမတို့ shipping ပေါ့နော် cargo fees တွေတက်တယ်အဲ့လိုမျိုးတွေနဲ့သူရဲ့ဈေးကွက်မှာဒီဟာတွေနဲ့ကိုက်အောင်ကျမတို့မှာရောင်းရတာတော်တော်အခက်အခဲဖြစ်တယ်ပေါ့နော်ဆိုတော့ cash flow ငွေကြေးစီစဉ်မှုပိုင်းမှာလည်းကျမတို့အခက်အခဲဖြစ်တယ်တတိယချက်အနေနဲ့နောက်ဆုံးချက်အနေနဲ့အရေးကြီးဆုံးအချက်ကတော့ကျမတို့စိတ်ပိုင်းဆိုင်ရာအခက်အခဲအများကြီးရှိတယ်ဆိုတော့ကျမတို့ ID လုပ်ငန်းကအရင်တော့က long term goal တစ်ခုပေါ့နော်ဒီအားလုံးကျမတို့တွေရဲ့ဖိုးဘွားအမူအနှစ်တွေကိုကျမတို့ထိန်းသိမ်းမယ်ကျမတို့ဖိုးဘွားတွေဂုံယူစရာဖြစ်တဲ့အခြေတွေကိုထုတ်ပြီးတော့တကယ်ကို high end brand တစ်ခုအနေနဲ့ရက်တည်မယ်အခုလက်တလောဖြစ်ပွားနေတဲ့စစ်ပွဲတွေကကျမတို့ရဲ့ဒီလုပ်ငန်းပုံမှာဘယ်လိုတက်ရောက်မှုရှိလဲရကန်းတဲ့တွေပုံမှာဘယ်လိုတက်ရောက်မှုရှိလဲဆိုတော့တက်ရောက်မှုကတော့အများကြီးပဲပေါ့နော်အဲ့ဒီထဲအနေမှာအဓိက
အချက်၄ချက်ကိုကျွန်မကပြောသွားမယ်ပေါ့နော်ဆိုတော့ပထမဆုံးအချက်ကတော့ကျွန်မတို့ရဲ့အချင်းချင်းဆက်သွယ်ရေးပြောဆိုဆက်သွယ်ရေးမှာတော်တော်အခက်အခဲဖြစ်ရတယ်ခုနပြောသလိုပဲကျွန်မကဒီ2020 March လမှာကြရတဲ့ US ကိုပြပကိုရောက်ပြီအဲပြုလို့ရှင်အဲ့ဒီမှာဒီမှာသွေးနုသားနုနဲ့ဆိုတော့ခါကြတော့ကလေးနုနုနဲ့ကလေးမွေးခါစားဆိုတော့အဲ့အချိန်မှာကိုဗစ်ကလည်းအရင်ကpandemic global pandemic ဖြစ်နေတဲ့အချိန်ဆိုတော့မပြန်နိုင်ဘူးပေါ့နော်လေယာဉ်တွေလည်း cancel ဖြစ်တယ်အဲ့လိုနဲ့ကျွန်မခဏနေလိုက်ရတယ်နောက်တော့ okay ပြန်တော့မယ်လဲဆိုလဲဆိုတော့စစ်ကောင်စီကအာဏာသိမ်းတယ်အဲ့တော့အဲ့လိုနဲ့ကျွန်မဒီ US မှာနေတာ၄နှစ်ဖြစ်သွားတာပေါ့နော်အခုဆိုရင်ဒီနှစ်ထဲမှာဆို၄နှစ်ဖြစ်သွားပြီဆိုတော့အဲ့ဒီ၄နှစ်အတွင်းမှာကျမတို့ရဲ့ဒီရကန်းတွေနေနဲ့ဟိုပြောဆိုဆက်သွယ်မှုမှာအဝေးရနေဆိုတဲ့ခါကျတော့အခက်အခဲအများကြီးရှိတယ်ပြီးလို့ရှိရင်နိုင်ငံရေးအခြေအနေကြောင့် internet line တွေပြတ်တောက်တယ်ပြီးရင်ကျမတို့အဓိက internet line ကနေပါအပြုတ်ပြီးပြောဆိုဆက်သွယ်ရတာဆိုတော့အ internet line တွေမရနိုင်တော့တဲ့ URL တွေကရကန်းတွေနေနဲ့ဆိုရင်ကျမတို့အဆက်တည်းပြတ်တလောက်နေပါဖြစ်သွားတယ်အဲပြီးရင်ဟာခါမျိုးပေါ်လူတွေနဲ့အနေပဲတစင်ဖုန်းနဲ့အလိုမျိုးတစင်ဆက်သွဲရတာပေါ့နော်အဲပြီးလို့ရှိရင်ဟာခါမျိုးမှနေတဲ့သူတွေတော့မတက်စစ်မီတွေပုံမှန်မရတော့ဘူးဆိုတော့internet line ကလည်းခုနကမျိုး VPN ခံတာနဲ့ပြီးရင် line တွေမှာလည်းဒီဘယ်လိုပြောမလဲဟိုပုံမှန်တုံးပြလို့ရတဲ့ line နဲ့ဖုန်း line ရဲ့မျိုးမျိုးဆိုတော့ခါကြတော့အဲ့ဒီကိုပြောဆိုဆက်သွယ်မှုမှာတော်တော်အခက်အခဲဖြစ်တော့ခါလေကြရင် customer ရဲ့လိုအပ်ချက်တွေကိုကျမတို့အပြည့်အဝပေါ့နော်ကျမတို့ဘက်က communication gap တွေကြောင့်မပေးနိုင်တာတွေ error တွေအများကြီးရှိရ risk တွေအများကြီးရှိရကျမက2023တနှစ်လုံးလုံးကျမဒီဖြည့်ရှင်းရတာနဲ့အချိန်ကုန်တယ်ပေါ့နော်ဆိုတော့အဲ့ဒါပထမဆုံးကျမတို့ကြုံရတဲ့အခက်အခဲဒုတိယအခက်အခဲကြတော့လမ်းပန်းဆက်သွယ်ရေးအခက်အခဲအရင်တော့အတော့မှအခုလိုကာလမဟုတ်တဲ့အရင်တော့အတော့မှဒီချင်းပင်နေဆိုရင်ဒါလမ်းပန်းဆက်သွယ်ကြီးကခက်ခဲတဲ့နေရာမှာနာမည်ကြီးတယ်အခုဆိုပိုဆိုးတယ်ပြီးလို့ရှိရင်လမ်းပန်းဆက်သွယ်ဆိုတဲ့နေရာမှာကျမတို့ကကုန်ကျန်းနေကိုအဓိကကိုကျမဝတ်တဲ့မျိုးဒီတဘာဘဆူဆေးချီတွေဆိုရင်ဒါမြန်မာနိုင်ငံအလယ်ပိုင်းဘခုခုမုံရွာအဲ့လိုမျိုးတွေကနေကျမတို့မှားတယ်ပေါ့နော်အဲ့လိုမှားရတာဒီကချင်းတောင်ရောက်ဖို့မျိုးစရာဖြစ်တဲ့အထည်တွေကိုထုတ်ပြီးတော့တကယ့်ကို high end brand တစ်ခုအနေနဲ့ရက်တည်မယ်အဲပြီးလို့ရှိရင်တကယ့်ကိုရိုးရာယဉ်ကျေးမှုကိုထိမ့်သိမ့်တဲ့ brand တစ်ခုဖြစ်မယ်ဆိုတော့ဒီ long term goal နဲ့ပေါ့နော်ဒီအရေးသွေးကိုလည်းလုံးဝအကောင်းဆုံးဟိုးခြေတုံးကအဖွားတွေပေါ့နော်အဖွားတွေသူတို့ရဲ့လက်ရာအတိုင်းကိုကျမတို့အကောင်းဆုံး masterpiece တွေကြီးပဲထုတ်မယ်ဆိုတော့ရည်မှန်းချက်ပေါ့နော်အဲ့ဒီဟာနဲ့အထူးသဖြင့်ရိုးရာကိုထိမ့်သိမ့်မယ်ဆိုတော့ရည်မှန်းချက်ကကျမတို့တက်ကပိုတယ်ရင်တော့ဒီတမွေးဝမ်းကြောင်းအလုပ်ကိုလည်းတမွေးဝမ်းကြောင်းအတွက်ကလည်းဟုတ်ပါမယ်လေကျမတို့အားလုံးရဲ့တူတူပေါ့နော်အဓိကတွန်းအားဖြစ်တာကတော့ဒီရိုးရာရင်ကျိမှုကိုထိမ့်သိမ့်မယ်ပြန်ဖော်ထုတ်မယ်ဆိုတာကျမတို့ရဲ့ long term goal တစ်ခုမှကျမတို့တူတူသွားကြတာပေါ့နော်ဒါပေမဲ့အခုချိန်မှာကျတော့အားလုံးသိတဲ့အတိုင်းပဲပြည်တွင်းမှာရောပြည်ပမှာရှိတဲ့မြန်မာလူမျိုးတွေရောကျမတို့အနာဂတ်ကဘာမှမသေးချာမရေရတော့ဘူးပြီးတွင်းကလူတွေဆိုပိုဆိုးတာပေါ့နော်နောက်ဆယ်နှစ်ကျမခုနပြောတဲ့ goal တွေကနောက်ဆယ်နှစ်15နှစ်မှာကျမတို့ဖြစ်ချင်တဲ့ဟာတွေပေါ့နော်အဲဒီ long term goal ဟိုပြည့်ဖို့ကျမတို့ short term goal တွေအများကြီးနဲ့သွားရတာပေါ့နော်ဒါပေမဲ့အခုကကြတော့ကျမတို့ကနောက်ဆယ်နှစ်15နှစ်မပြောနဲ့ရှေ့တလမပြောနဲ့မနေ့ဖြန်တော့မှဘာဖြစ်မလဲဆိုတော့ဟာတော့မစဉ်းစားနိုင်တဲ့အခြေအနေဖြစ်သွားတဲ့ခါကျတော့ရကန်းတဲ့တူချင်းစီအနေနဲ့လည်းဒီ long term goal တစ်ခုထဲမှာတူတူစွတ်စွတ်စီစီနဲ့သွားဖို့ဆိုတာအရန်ခက်ခဲသွားပြီသူတို့တက်ကမိသားစုဝင်တွေမှလည်းအဲ့လိုမျိုးမစုံတော့တာတွေရှိတယ်ဆိုတော့ခါကျတော့ပြီးလို့ရှိရင်တရက်ကိုတရက်ပေါ့နော်ဟိုဒီစာဝတ်နေရအတွက်ကိုပဲအဓိကစဉ်းစားပြီးတော့ကိုပိုက်ဖြည့်ဖို့ပဲပေါ့နော်အဓိကဒီဆံဝယ်ဖို့လောက်ပဲအများဟိုစဉ်းစားရတဲ့အနေအထားဖြစ်သွားတဲ့ခါကျတော့ကျွန်မခုနပြောတာတွေကစိတ်ကူးရင်လို့ဖြစ်သွားတာပေါ့နော်ဆိုတော့ဒီလုပ်ငန်းကိုလည်းကောင်းကောင်းလေးဘယ်လိုပြောမလဲဖိနှိပ်ဖို့ကတော်တော်ခက်ခဲနေတယ်အခုကကျတော့ဘယ်လိုပြောမလဲဆိုတော့ဒီပတ်စံများများလက္ခဏာများများဘယ်သူပေးနိုင်မလဲဆိုတာမျိုးတွေပဲအဓိကရကန်းတဲ့တွေနဲ့သူတို့စဉ်းစားနိုင်တဲ့အခြေအနေဖြစ်သွားတာပေါ့နော်ဒါကျွန်မအပြစ်တင်ပြီးပြောနေတာမဟုတ်ဘူးပေါ့နော်ဒါအခုလက်ရှိဖြစ်ပြနေတဲ့ဖြစ်ပြဆိုတော့ကျွန်မသွားချင်တဲ့ညောင်းလင်းချက်ပန်းတန်ရောက်ဖို့ကတော့တော်တော်ကိုအခုနေထားရအလန့်ဝေးနေတဲ့အချိန်ပေါ့နော်စိတ်ပိုင်းဆိုင်ရာခက်ခဲတွေသူတို့ရဲ့စိတ်ပူပန်မှုတွေအဲ့အရာတွေအကုန်လုံးဖြစ်နေတဲ့ကာလပေါ့နော်ခုကကြတော့